မေယိုကြီးကိုလပိဆိုင်လေးဖွင့်ပြီးတော့ဘဝကိုရုန်းကန်ရင်လှုပ်ကျွေးနေတဲ့နိုင်ငံရေးအကျဉ်းသားဟောင်းကိုဘိုစိန်ရဲ့နိုင်ငံရေးအမြင်နိုင်ငံရေးခံယူချက်တွေကိုတင်ပြပေးလိုက်ပါတယ်။ဟောင်းမေးအကျဉ်းသားထောက်ပေါင်းမဲ့အကျဉ်းသားလေဒီဝီဒီယိုပြောတယ်ဒီလိုအထဲမှာခေါ်ပြီးတော့တွေ့တယ်တလေးတစားနဲ့ဆိုတာအဲ့ဒါလောပါအဖာကြီးဒီနောက်တက်တဲ့ပြည်သူဆိုတော့လေးစားတာလုံးဝလေးစားတယ်ကျွန်တော်တော့ကျွန်တော်မသိဘူးအခုဒီချင်းပြောရရင်အဲ့ဝင်ကြီးကျုပ်တွေတိုင်းနေပြည်နယ်မှာရှိရဝင်ကြီးကျုပ်တွေအဲ့ဒါအများကြီးတုတ်တင်တယ်နော်အာတကယ်လို့တင်တယ်နော်ထောင်နေတော့ဝင်နေဘာဘလော့အတက်တော့သူ့ဘဝတော့မမြုံပါဘူးဟာခင်ဗျအပေါ်ကချီချီဖျားတော့တကမ်းမနဲ့မလာဘူးမလာဘဲအစိုးရတက်တာဒီအစိုးရမှာဒီလိုလာလို့ဘာလဲပြည်သူဆိုတော့သူဝမ်းပါပါဘာလို့မိခင်တာပြည်သူဆိုတော့ဒီလိုပါလို့သူ့စိတ်ကဂျင်းဝင်အားရတာပြည်လားနော်ပြင်းရလူတွေရောတို့တဲ့ပတ်သက်တဲ့မိဘသားသမီးတွေဟုတ်တယ်မိကုံမောင်မောင်တွေအကုန်လေးတော့အကောင်းပါနဲ့စဉ်းစားကြည့်တတလုံးဒီလိုပါခေါ်တွေ့ရတော့မှရှိလို့ထောင်ထောင်မှလာပြီးချင်းချင်းနဲ့ဟုတ်တယ်ဟုတ်တယ်အပားကြီးအဆိုးဝါးကြပြည်သူအဆိုးဝါးကြဒါပဲလူဒါလက်ရှိဒီပကတိပြည်သူဟိုပြန်ပြီးတော့ပြန်ကြည့်ရမယ်ဆိုတော့တော့လည်းဘာမှမကြည့်ဘူးတခါကြည့်ရင်ဒီမှာအချင်းသားကထပ်ပေါ်မဲ့ရှိတယ်ပြီးတော့သူကရင်ဝဲဒေါသကြီးမောဟကြီးတောကကြီးတင်းချမကြပါကြထောင်ထောင်ဝင်လာတော့အဲ့ဒါကိုလေးလာတိုင်းဒီဝီဒီယိုကတော့လေးတာပေါ့ဝီဒီယိုကဘာဖြစ်ဒီလက်ရှိအဆိုးရလေးလာခြုံကြောကလက်ရှိဆိုးရပါးကြီးဥကြီးရဲ့ပြည်သူဆိုလေးလာဘာလဲဒီကျန်တာဘေးနေတာကျန်တာကကျွန်တော်တို့ကကြည့်တယ်ဖားတစ်ပိုင်းငါးတစ်ပိုင်းအပြည့်ရမှာအာနာဟုတ်တယ်ဟုတ်တယ်ကျန်တာဒီကောင်လေးအစိတ်သားတွေကဆိုးမှုတော့တနတ်နေဟုတ်တယ်ဟုတ်တယ်လို့လို့ကအခုနေလို့စင်နေကြည့်ဟိုနေလို့စင်နေကြည့်သူကစောင်းမှုပုံမှန်ကြိုက်တယ်နောင်နောင်ကားရည်တရှိဘူးကြီးနေမျိုးစင်းကိုကိုအခုစစ်တပ်ကတရားပြဆွဲတာနော်အေးဖန်တာအဲ့ဒါလည်းပတ်သက်လို့နေမျိုးကအမှောင်အမှန်တိုင်းပြောရင်ဒါပဲသူ့မျိုးအများကြီးလိုအပ်တာပဲအများအဲ့ဒါမျိုးလူကြီးအများကြီးဆိုဒေါ်နော်ဦးလာဘာလဲလူတွေဝါးနေတယ်နာမည်မသိဘူးအဲ့ဒါဘာလို့အရှိတော်ရှိတိုင်းပြောမှနောင်လာနောင်သွားရောအော်ဒီဘာအချိုးမှမခံတော့သူ့ရိုင်းနဲ့တွေဝါးပါလားညင်းတိုင်းနဲ့တွေဝါးပါအဲ့ဒါနောက်ဟိုတော့နိုင်ရင်ဦးဒင်းစင်းနဲ့ဖတ်တယ်ကျွန်တော်လေးသားပါထုံးကြည့်လို့ညင်းညာဆောင်သာဆုံးသွားရဥစ္စာအထိမ့်မှလို့ပြည့်ရဟုတ်တယ်သူကိုယ်တိုင်နဲ့နင်းညာမှလည်းဟုတ်တယ် right ပဲအဲ့ဒါလုံးတယ်ဒါဒီအားလုံးတဲ့အကျုံးပါသွားတယ်မန်လေးထောင်တရားဥစ္စာအေးအကုန်ပါတယ်အကျုံးကြီးကြီးဘာလို့ဆိုထောင်ထဲမှာကကိုကျိုးဆုံးနဲ့အဲ့ပြေးသွားတယ်ဒါအောင်းမလို့အများကြီးလို့နောင်လောင်လောင်သားကြီးလို့တက်တယ်ပြည့်ရဟုတ်တယ်ဟုတ်တယ်ဒါရဒါရတကယ်လုတ်ခဲ့ပါလားနော်ဒါတကယ်တေးကြဆုံးခဲ့တာလေတကယ်ကြဆုံးဟာရှေ့ရမျိုးဆက်တွေဟာဟိုအသေးခံသွားတယ်ဆိုတော့အဲ့ကျွန်တော်လည်းအခုဘုကြောင့်ဆန်လွတ်လပ်ယူသွားတာအလကားယူသွားတာဟုတ်လို့ကိုကျိုးရကိုဆိုးပြီးတိုင်းကြီးဟုတ်တယ်လားလို့ဘောင်းများစာချိုးရင်ကျွန်တော်လွတ်လပ်ရရအဲ့လွတ်လပ်ရကျွန်တော်ကနောက်ထပ်ကျွန်တော်မျိုးဆက်ခုပြီးရှစ်သက်တည်းကအကုန်ကျန်တဲ့မျိုးဆက်တွေနေလာရအကုန်ပေါက်ပေါက်သွားတာခိုင်းခိုင်းကဒါကြောင့်မို့လို့ဒီရှေ့ဆိုးရတဲ့ရပူလဲဝဘုံဘုံလဲတာတက်တယ်တက်နိုင်လေးကိုဟာပဲဒါပေမဲ့ကျွန်တော်တို့ဒီနိုင်ငံကြီးတမားဆိုပရဟိတသတိခံလူသားတာကျန်တဲ့အခုရဘာမလို့ကျွန်တော်အဲ့လိုကျန်တဲ့အခုရကမလာတမိုင်းမကောင်းတဲ့ကောင်ကတော့အခွင့်ရအာဏာမဲ့တော့သူတုခဏသူတမိုင်းသူ့အောက်သွားလို့တော့ဟုတ်တယ်လေကိုဘာလို့ဆိုကိုသူတမိုင်းသူရေးပဲရေးပါကဟုတ်တကယ်လက်ရှိကျွန်တော်တို့ဟိုမှာအရောက်တရားပါလားအဲ့လိုသဘောထားပြည့်ချင်ပါပြည့်ငါတောင်းမှလူကြောင်တကြရှိနေတယ်ငါမှုရှိနေ၃မှရှိနေ၁၀လားရှိနေ၅လားရှိနေလူကြောင်နဲ့တော့ဒါပေမဲ့သူတမိုင်းကောင်နဲ့သူသွားလို့လွတ်ထားတာဘာလို့လဲဘယ်လိုဖြစ်လို့တော့သူကသူတမိုင်းကောင်နဲ့သူသွားတာဒါလေသူမမှန်ရင်သူကြဆုံးလို့မှန်တဲ့ကောင်ကတော့ရှေ့အလိုလုံးရောက်သွားတယ်ဟုတ်တယ်လားဟုတ်တယ်ကိုမှန်နဲ့မှန်တဲ့လူကအမှန်တရားပဲမှာပဲအများကြီးရှိမဟုတ်တဲ့ကောင်မဟုတ်တယ်လို့ခံစားတာဒါပဲကျမတို့ကခံနေတာတောင်းလို့တောင်းလို့ရဲ့မျိုးဆက်တကြံမှာကိုသူတို့တွေကိုစစ်တပ်ကတရားပြန်ဆွဲတာနဲ့ပတ်သက်လို့ဟာကျွန်တော်အရန်ချစ်ကြည့်တယ်ခင်ဗျနော်ကလေးတွေကအဓိကတော့ပကတိပြည်သူတွေခံစားနေရတဲ့ဒုက္ခတွေဒုက္ခတွေတင်ပြတာတင်ပြတာတွေအဲ့ဒီတန်ချက်ဆိုတာကိုတကြံမှာနော်တွန်တွဲနေတာနော်တွန်တွဲကိုတော့နေရပဲတစ်နှစ်တစ်ခါလားလူရည်ဒီမှာအကုန်လုံးကတကယ်ဒုက္ခဒုက္ခတွေဖြစ်တာဒီလူရည်ဒီမှာရေနဲ့ပက်ပြတ်နေတာတနစ်တာကာလုံးကဟောလို့ရှိခဲ့ပါလို့ဖွင့်ပြတာဒါဘုံမလားဖွင့်ပြမှာကခလေးကိုဖမ်းတယ်ဒါတော့ပြတ်တယ်ဒေါင်းလို့ဒေါင်းလို့ခွတ်မှာဟုတ်တယ်လားဟုတ်တယ်ဒီဝိုင်းတော့တာတာကြော်တာပဲရှောင်းတစ်ဖက်ဒေါင်းရဲ့ဒီလိုရှောင်းတစ်ဖက်ကြွမှာကြွနာမှမကျေနပ်ထတ်ဆိုင်ဒါကဒါပဲပြီးအမောင်းထောင်ဒေါင်းကဒါပဲဟုတ်တယ်လားဟုတ်တယ်ဒါမှလက်မောင်းမှအနည်းရောဘုံမှာဥပေါင်းကိုသူချင်းချင်းကြပါလေရဲတော်မူအဘိဓိယာဒါပဲဘရောမှဟိုမှဖြစ်သူချင်းတယောက်မကြောက်ရဲဝင်တယ်သိလားဟုတ်တယ်သူတို့သိသားပါဗျာသေတော်မလားငရဲမလားဆိုသိသားသိရတာသိတော့ကျွန်တော်ယူမှာထောင်းရအဲ့ဒါတစ်ဖက်ကြုံမယ်ရှိပါတစ်ဖက်ကခုန်တာဆက်ခုန်လို့မရရင်ဒီပါလက်ပအနီးရသူရဲရဲကြပြီလက်လိုက်ဒါရ
当然是这样的。好啊。这个我肯定有钱，咱们农农农村有的哈，都有房子。哎，咱家那个咱困难一点，农农干点别的，别的。但是现在困难比较呢？没困难比较，没比较，没比较。他们农村没讲话的了，有的对口，哎呀，这口不口嘛，就我这，农村要看他，农村要看他，比我们那样。那么哎呀，比了吧，现在就比闹的，有的的这个楼块高的，人家他妈的，我比为南京的，比如一栋房的，嗯，这个安那比嘛没有。好的，